ယောဂီတို့ပြောဆိုတမ်းရေလို့မရလို့
Sābhīn dhāvīro dājī bāhu mēdhāyā khanā nē bāhu Yogīro nājī bārāgo Sē khanā gojīgā nājī nāmatvāne yojī Nārāya dhālā manāne holove nājīro manāne lob yojī Dēgōle yojī, jīgōle yojī, abhūgāye gōle yojī Takuma biolo yama maho gude Tajo yogulo pibo neja jindi Yogi do maho pa gude Yogi do mapa yogi do masayu Tari dabo yogi do nyangaline ayam yu nalongan jiva အရင်ဆုံးကလည်းဆိုတာတော့တိထာရမယ်ပြီးတော့မှဘောရင်ရတယ်သုတ္တမယညံသင်ယူပါစင်္ကမယညံစဉ်းစားတွဲခေါ်ပါဘာဝနာမယညံပွားများပါတယ်။ဒါဖြင့်ယခုဘုဗုဒ္ဓခန္ဓာဒီမှာဖတ်ပေါ်နေတဲ့မြတ်တော်အရာဝတ္ထု ကိုယ်တော်ကိုယ်လိုပြီးတစ်ခုမှပြောလို့မရဘူး။ယောဂီတို့မွေးထားတဲ့သာသမိယောဂီတို့ပြောလို့ရတယ်။ဆေသားရဲ့သမိရဲ့ဘလို့ညင်လို့ပြောလို့ရ။လုံးဝပြောမရရင်တော့မှယောဂီမြန်50%ကလုံးတော့ပြောလို့ရ၏။ ယောဂီရောယခန္ဓာကိုယ်လေးမဟုတ်ဘူး။ဒါဖြင့်ဘသူပါလိမ့်။ဒါဖြင့်ဘသူပါလိမ့်။ဘသူပါလိမ့်ဆိုတော့ယောဂီမြတ်ဘသူမှမဟုတ်ဘူး။သဘာဝတရားသူအလောက်သူလုံနေတာ။သဘာဝတရားတွေသူအလောက်သူလုံနေကြခြင်းသာဖြစ်တယ်။သတိသဘောယောဂီမြတ်အာယုံပြုကြည့်ပါ။ ဒါဖြင့်ယောဂီရောခန္ဓာကိုယ်ကြီး
ကြီးကိုအာယုံပြုနှလုံးသွင်းဆင်ခြင်းကြည့်ပါယောဂီရောယခန္ဓာကိုကြီးအာနတိသောဓမ္မလေအတောကောင်လေးပြောရင်မြေမြေဆိုတာနာနာယောလေးဓာတ်ပေါ်တာဉာဏ်ချွတ်တာမာနာပြုတ်တာအဲ့ဒါကိုမြေလို့မျိုးမြေတော့အတူကောင်းနိစ္စဆုံးသကလုံးသုံးတယ်ပေါ့။နောက်ပြီးတော့ရေရွှေတွေထွက်တာပတွေးတွေတွေးတွေတရားကြီး။နောက်လေးဘေနာကံကြီးတွန်းကံနဲ့နှာခေါင်းကလည်းလေတွေထွက်နေတယ်။နောက်အဘူးအေးမိအဲ့ဒီမြေရင်မိလေဆိုတော့ဒီပစ္စည်း၄ပါးနဲ့တိဆောက်ထားတယ်တဲ့မြေရင်မိလေဆိုတော့ပစ္စည်း၄ပါးနဲ့တိဆောက်ထားတဲ့ယောဂီတို့ရဲ့ခန္ဓာကိုကြည့်လိုက်အရှင်ထမင်းလေဆိုတာပထဝီတစ်မျိုးပဲဝိရိဟာတွန်းကံ၄တက်ပထဝီလို့ပြောမလားအာဘောလို့ပြောမလားပထဝီလို့ပြောရင်ဘောကောင်းမယ်ထင်တယ်ဆွေရဟာလေးကျဲပြီးတော့ထိထိုင်မိုင်းမိုင်းဖြစ်တာအဲ့ဒါယောဂီတို့လုပ်တာတစ်ခုမှမဟုတ်ပါဘူးနောက်ခန္ဓာကိုယ်ထိကယောဂီများဘာတွေထွက်တယ်ပြန်ကြည့်နှာခေါင်းကလေးလေးတွဲဘိုက်ကပေါင်းပိန်ဖြစ်လေရှိတော့လေလက္ခဏာပြရတယ်လေပူတော့ရွှေတွေထွက်ထားရေပဲအပူတွေထွက်ထားအပူရှိတော့အပူထွက်တယ်။ဈာမင်းယောဂီများယခုထိုင်နေတဲ့ခန္ဓာကိုယ်ကြီးဖြစ်မှယခုထိုင်နေတဲ့ခန္ဓာကိုယ်ကြီးဖြစ်မှရှိကြတယ်ထွက်နေတယ်ယခုထိုင်နေတဲ့ခန္ဓာကိုယ်ကြီးဘာနဲ့တည်ဆောက်ထားပါမလဲ။မြေရင်မိလည်းဆိုတဲ့ဒီပစ္စည်းလေးပါးနဲ့တည်ဆောက်ထားပါ၏။မြေရင်မိလည်းဆိုတဲ့ဒီပစ္စည်းလေးပါးနဲ့တည်ဆောက်ထားပါ၏။ဒီကြလည်းအာယုပြုမဲ့ရှင်းရှင်းလင်းလင်းဖြစ်အောင်အာယုပြုပါမယ်။ဒီကြောင့်ထားတဲ့ပစ္စည်းအရသာဆိုရင်ယောဂီများလူဆိုတာလည်းမရှိ၊ယောက်ျားဆိုတာလည်းမရှိ၊မိမဆိုတာလည်းမရှိ၊ငန်းဆိုတာလည်းမရှိ။ဘာဖြစ်လို့အဲ့ဒီ၄ပါးသောပစ္စည်းကိုလူလို့သမုတ်ရင်မှမှန်ပေါ့၊ဒရိစ္ဆန်လို့သမုတ်ရင်မှမှန်ပေါ့၊ဒရိစ္ဆန်လေးဘူးလူလေးဘူးတာပဲ၊ဒရိစ္ဆန်လေးညောင်းလေးလူလေးညောင်းတာပဲဒရိစံလေးသွေးထွက်မယ်ကိုယ်လေးသွေးတွေရေတွေထွက်မှန်ပဲဒီပစ္စည်းတွေမှာလူဒရိစံလုံးမမရှိပဲရေသည်ရေပဲပင်လေကမြင့်ကြီးဘာလို့ပြောမလို့ဒရိစံလုံးပြောမလားယောဂီတော်တောက်နေတဲ့ရေကလူရေလားဒရိစံရေလားယောဂီတော်အဲ့ဒီလိုလည်းမပြောပါဘူးအဲ့လောက်ပြောနေတာဘုံပဲတော်တော်လေးအယူဖြစ်နေပြီယခုလည်းပဲယောဂီတို့ရေနဲ့တိဆောက်ထားတဲ့ခန္ဓာကိုယ်ကြီးကိုဘာလို့လူယောက်ျားမိမပြောတော့မလဲ။ဒါကြောင့်လူလို့မပြောတရိစ္ဆန်လို့မပြောအမျိုးသားလို့မပြောအမျိုးသမီးလို့မပြောယောဂီများတခုမှကိုယ့်ရဲ့သဘောကိုယ့်ရဲ့အလိုဖြင့်တိဆောက်ကိုယ့်ရဲ့သဘောကိုယ့်ရဲ့အလိုဖြင့်ပြောဆိုတမ်းမြစ်ထားလို့မရတဲ့အတွေ့အကြုံငါမဟုတ်ငန်နဲ့မဆိုင်ငန်လေးမပါယောဂီတို့ရဲ့ခန္ဓာကိုယ်ကြီးမဟုတ်ဘူးကဲ့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးမဟုတ်ပါဘူးကဲ့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးမဟုတ်ဒါဖြင့်ဘသူတို့ဘသူတို့ဘသူလဲဆိုတော့မြေရင်မိလဲဆိုတဲ့ပစ္စည်း၄ပါးအစုအဝေးသာဖြစ်တယ်
ပုံတရံကိုကြည်လွန်အဲ့ဒါဘောကလူပဲယောက်ျားပဲမိန်းမပဲဟောပဲဒီယာပဲအတင်းဆွေးတယ်အဲ့ဒီမှာအမှန်တရားတွေပြောက်ပြီးတော့အမှန်တရားတွေပြောက်ပြီးတော့အဲ့ဒါတန်တရားဖြင့်နှစ်မျိုးကြံနေတဲ့ဒါကြောင့်ယောဂီများဘုရားရှင်ပြောတယ်ဘုရားရှင်ကဟိရှင်သာတို့လူမရှိယောက်ျားမိန်းမမရှိငါမရှိဟုတ်ယခုယောဂီများသိပြီးဘာမရှိပုံနဲ့သိပြီးယောက်ျားမိန်းမမရှိပုံနဲ့သိပြီးလူတရိုက်ဆံမရှိပုံနဲ့သိပါပြီလူမရှိယောက်ျားမိန်းမမရှိငံစောရာမရှိမြေကြီးမိနေစောတဲ့သဘာဝတရားတွေသူ့အလောက်သူလုံနေကြပါ၏ရေရေမိလေဇောတဲ့သဘာဝတရားတွေသူအလုံးသူလုံးနေကြပါ၏တရားလဲအာယုံကြည့်ကြည့်အခဲကြီးမဟုတ်ပါဘူးယောဂီများခန္ဓာကိုယ်ဒီကိုယ်တရားအာယုံပြုဒီတဘုတ်ဘလို့ဖြစ်ချာပါလိမ့်တွေ့ရမယ်တော့တွေ့ရမယ်မေးပြီးတော့ငြိမ်မနေနဲ့ဘောယခုဘုရားကဝိပဿနာသွားနေတာဉာဏ်နေဖို့မဟုတ်ဘူးဉာဏ်ကိုအဲ့သတ္တလည်းနဲ့ဖြည့်ဖြည့်လည်းနဲ့ပြောင်းလို့ရမယ်အရှင်ထိုင်မင်းရဲ့မျက်လုံးပွင့်တာတင်မလင်ကခွေလေးရာဤမခွေလေးရာဤဉာဏ်နဲ့အရင်ဆုံးမြင်ဖို့တွေးဖို့ဉာဏ်နဲ့အရင်ဆုံးမြင်ဖို့တွေးဖို့လောက်ပါသင်ရဲ့ခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့သိချင်တဲ့အာယုံကြည့်ကြည့်ပြီးတော့ယောဂီများဗဟိတဝါသစ္စာတဝါဗဟိတဝါကာယေကာယံဥပတိဝိဟာရတိလို့ဆိုတဲ့အတိုင်းသူတို့ဘာရဲ့ခန္ဓာကိုယ်ကြီးကိုလည်းအာယုံပြုနှလုံးသွင်းကြည့်ရမယ်ပြဘာရဲ့ခန္ဓာကိုယ်ကိုကြည့်ပြီးတော့ဩအရင်ကသိနေတာကသူသည်မောင်ဖြူပဲမဖြူပဲလို့သိပြီယခုအသိတစ်မျိုးပြောင်းပြီးတော့ယောဂီများပြဘာရဲ့ခန္ဓာကိုယ်ကိုအာယုံပြုကြည့်ပါဒီလူသည်အရင်ကငါသိတာကမောင်ဖြူလို့တစ်မျိုးပဲသိတယ်မဖြူလို့တစ်မျိုးပဲသိတယ်ဒါဖြင့်ယခုဒေရှာလေးပြန်ကြည့်မောင်ဖြူမောင်ဖြူဆိုတာဘာကိုကြည့်လို့ပြောနေတာတော့ခေါ်ခဲကြတော့ပုဂ္ဂိုလ်ကိုစဉ်းစားပုံကရံလေးကိုကြည့်ပြီးတော့သာဟောမောင်ဖြူပဲမောင်ဖြူပဲလို့ခေါ်ခဲတယ်တကယ်တော့ဒီမောင်ဖြူမောင်ဖြူကိုလေဘာပြည့်စည်ရင်းနဲ့တည်ဆောက်ထားပါသလဲမြေရေမိနေဆိုတဲ့ဒီပြည့်စည်လေးပါဖြင့်တည်ဆောက်ထားပါ၏ရေရေမိနေဆိုတဲ့ဒီပစ္စည်းလေးပါဖြင့်တည်ဆောက်ထားပါ၏။ဒါဖြင့်ဒီပစ္စည်းသာကြည့်မယ်ဆိုရင်မောင်ဖြူဆိုတာလည်းမရှိ၊မောင်ဖြူဆိုတာလည်းမရှိ။တကယ်တော့သဘာဝတရားတစ်ခုမြတ်ဖြစ်ပါရောလားလို့ယောဂီများသူရဘာရဲ့ခန္ဓာကိုယ်မှာလေရှုကြည့်ပါအားထုတ်ကြည့်ပါတုံတယောက်ကိုအာယုံပြုလိုက်ယောဂီတို့တုံတယောက်ကိုအာယုံပြုလိုက်တုံတယောက်ကိုအာယုံပြုပြီးတော့ဟောကြည့်စဉ်အရင်ကတော့တမျိုးပဲမြင်နေတယ်ယခုတော့နှစ်မျိုးမြင်ပြီပုံတရံအရဆိုရင်တော့လူယောက်ျားမိန်းမပေါ့ဘောင်ဖြူပေါ့မတ်ဖြူပေါ့သဘာဝတရားအယတံဆိုရင်တို့ဖြင့်သဘာဝတရားအယတံဆိုရင်တို့ဖြင့်ဩလူလေးမရှိယောက်ျားမိန်းမလေးမရှိမြေကြီးမိလေဆိုတဲ့ပြည့်စည်အစုအပေါင်းကဖြစ်ပါရောလား
ရေရေမိလေဆိုတဲ့ပစ္စည်းအစုအပေါင်းမြန့်ဖြစ်ပါယုံလားတို့ယောဂီများအာယုံပြုနှလုံးသွင်းပါရေရေမိလေဆိုတဲ့ပစ္စည်းအစုအပေါင်းသာဖြစ်တယ်လူမရှိယောက်ျားမိမာမရှိရေရေမိလေဆိုတဲ့ပစ္စည်းအစုအပေါင်းသာဖြစ်ပါလေတဲ့ဒုတိယဗိဓဝါဒုရဘယခန္ဓာကိုဒုရဘဒုတိယကိုအာယုံပြုပြီးတော့ယောဂီများနှလုံးသွင်းစင်ခြင်းနှလုံးသွင်းစင်ခြင်းကြည့်လိုက်မေဘီမဖြစ်စေနဲ့မျိုးဘီမပါစေနဲ့မျိုးဘီမပါစေနဲ့ငါးရဲ့အတွင်းမှလည်းပဲငါးရဲ့အလျောက်တရားသူတွေတွေ့အောင်တရားဓမ္မတွေရအောင်အထောက်ကြမယ်ကြိုးစားကြမယ်သုဘဘာယကန္တာကိုကိုဒုတိယကိုအာယုပြုပြီးရစင်ခြင်းကြီးဒုတိယကနှလုံးသွင်းပြီးတော့အရင်ကသူ့ကိုအတိမျိုးအရင်ကသူ့ကိုတစ်မျိုးပဲသိတယ်လေသူဒီမောင်ပြူပဲမပြူပဲတစ်မျိုးပဲသိတယ်အဲ့ဒါသမုဒိသစ္စာသမုဒ္ဒောအဖြစ်မှန်လေဒါပေမဲ့ယခုကတော့သမုဒိသစ္စာလို့လည်းသိတယ်ပရမတ္ထသစ္စာလို့လည်းသိတယ်ဘယ်လိုသိတယ်လဲဒီအစုအပေါင်းကိုလောကမှာဘုံတရံအယပြောရမယ်ခေါ်ဆိုရမယ်ဆိုရင်တော့ဖြင့်လူပဲယောက်ျားမိန်းမပဲဒါပေမဲ့တကယ်ပရမတ္ထအဖြစ်ခေါ်ဆိုရမယ်ဆိုရင်တော့မြည်ရင်မိတဲ့ဆိုတဲ့ဒီပစ္စည်းလေးပါအစုအပေါင်းမှဖြစ်ပါယူလားမြည်ဆိုတာလူလည်းမဟုတ်ယောက်ျားမိမလည်းမဟုတ်သူလည်းမပိုင်သူလည်းမဆိုင်သူလည်းမဆိုင်ဘူးတော့သူလည်းမပိုင်ဘူးကိုမပိုင်တယ်လို့ကိုမဟုတ်တယ်လို့သူလည်းမဆိုင်သူလည်းမဟုတ်ဒီပစ္စည်းေကသူ့အလောက်သူ့သဘောသူဆောင်နေကြခြင်းသာဖြစ်တယ်သူ့သဘောသူ့အလောက်သူလုံနေကြခြင်းသာဖြစ်တယ်ဒါကြောင့်ကုတုတရားကိုကြည့်တဲ့အခါသစ္စာနှစ်ပါးသမုဒိသစ္စာပရမတ္ထသစ္စာသမုဒိသစ္စာဆိုတာသမုဋ္ဌာဏလောကအယသမုဋ္ဌာဏသမုဒိသစ္စာလို့လည်းမြင်ပါစေဉာဏ်မြင်လုံးနဲ့ပရမတ္ထသစ္စာကိုလည်းမြင်ပါစေပရမတ္ထသစ္စာကဘာရောလောကမှာလူမရှိယောက်ျားမိန်းမမရှိပုဂ္ဂိုလ်တရားဝါမရှိမြည်ရင်မိတဲ့ဆိုတော့ဒီပစ္စည်း၄ပါးသာရှိပါယုံလားဆိုတော့ပရမတ္ထသစ္စာလို့လည်းမြင်ပါစေ။ဒါကြောင့်ယောဂီများဒုတိယကိုအာယုံပြုပြီးတော့နှလုံးသွင်းစင်ခြင်းကြည့်။ဒုတိယကိုအာယုံပြုနှလုံးသွင်းပြီးတော့စင်ခြင်းကြည့်ပါသမီးရဲ့ခန္ဓာသူရပါရဲ့ခန္ဓာဣဇဒံဝါပဟိတာဝါမိမိရဲ့ခန္ဓာသူရပါရဲ့ခန္ဓာဒီခန္ဓာနှစ်ပါးလုံးကိုကြည့်လိုက်တာယောဂီများမြေလေးမတွေ့ရေလေးမတွေ့ sorry မြေရေမီးလေဆိုတော့ဒီပစ္စည်းလေးပါးသာတွေ့တယ်လူယောက်ျားမိန်းမမတွေ့ပုဂ္ဂိုလ်တရားဝါမတွေ့ဒါဆိုရင်ယောဂီများယခုတရားထိုင်နေတဲ့ပုဂ္ဂိုလ်တွေအလုံးခန္ဓာကိုစုပေါင်းရင်ဟော
ဒီလူတရားညာကိုအလုံးစုပေါင်းပြီးတော့ကြည့်မယ်ဆိုရင်ဟောဒီတဲ့အပေါ်များထွက်လာအောင်မလားစုပေါင်းကြည့်လိုက်ရင်လည်းဒီလေးမျိုးပဲခန္ဓာကိုယ်ကြီးကိုတည်ဆောက်ထားတဲ့ပစ္စည်းဒီလေးမျိုးပဲမြေရေမီးလေသူတို့အလောက်သူတို့လောက်နေကြတယ်သူတို့သဘောသူတို့ဆောင်နေကြတယ်ကိုယ်ရဲ့အလိုအတိုင်းသူတို့ကဆောင်နေတာမဟုတ်ဘူးပြုလုပ်နေတာမဟုတ်ဘူးဒါဆိုရင်ယောဂီတို့မိမိအပါဝင်ဟောဒီလူတရားနှယောက်သောယောဂီသူတို့စဉ်တွင်အလုံးကိုစုပေါင်းကြည့်လိုက်မယ်ဆိုခြင်းလည်းပဲဤသဘောဤသဘောမိသဘောလေသဘောဆိုရသည်သဘောထက်လေးပါးသာတွေ့ပါ၏လူမတွေ့ယောက်ျားမိန်းမမတွေ့ငန်းပိုင်းငန်းဆိုင်တူတယောက်ဆိုင်နေပစ္စည်းဆိုတာမတွေ့ဒါဆိုရင်ယောဂီတော်တရားယောဂီတော်နေထိုင်ရာဖြစ်တဲ့ရက်ကွက်တစ်ခွေလုံးကိုအာယုံပြုပြီးတော့ကြည်လိုက်ပါရက်ကွက်တစ်ခွေလုံးမှာသမုဒိသစ္စာဖြင့်လူယောက်ျားမိန်းမတွေ့မျိုးစုံရှိပါလိမ့်မယ်မြောက်များစွာရှိပါလိမ့်မယ်သောင်းသိမ့်ရှိပါလိမ့်မယ်ထောင်းပေါင်းသိမ့်ရှိပါလိမ့်မယ်ဒါပေမဲ့ယောဂီတော်လူယောက်ျားမိမငံပိုင်ငံဆိုင်နေမှာတွေ့ဘောမြည်ရည်မိလေဆိုတဲ့ပြည်စီလေးပါးသာတွေ့မှန်ပါယောလာတွေ့ပါယောလာယောဂီတော်နေထိုင်ရာတစ်မျိုးလုံးကိုကြည်လိုက်ပါလူယောက်ျားမိမမတွေ့ငံပိုင်ငံဆိုင်မတွေ့တူတရားဆိုင်တဲ့နိုင်တဲ့ပစ္စည်းဆိုရာမတွေ့မြည်ရင်မိတယ်ဆိုရာပစ္စည်းလေးပါးသာတွေ့ပါ၏ယောဂီတော်နေထိုင်တဲ့တနိုင်ငံလုံးကိုကြည်လိုက်ပါမပိုင်မတွေ့ငန်းဆိုင်မတွေ့ယောက်ျားမိန်းမမတွေ့ဒုတိယပိုင်ဆိုင်တဲ့ပြည်စည်းဟူရွယ်မတွေ့မြေရေမိလေဆိုရက်ပြည်စည်းလေးပါးသာတွေ့ပါ၏ယောဂီတို့နေထိုင်တဲ့ဟောဒီတက္ကဝလုံးကိုကြည်လိုက်ပါလူမရှိယောက်ျားမိမမရှိငံပိုင်ငံဆိုင်မတွေ့တူတယောက်ဆိုင်တဲ့ပြည်စည်းကူရွက်မတွေ့မြေရေမိလေဆိုတဲ့ပြည်စည်းလေးပါးသာတွေ့ပါ၏မြေရေမိလေဆိုတဲ့ပြည်စည်းလေးပါးသာတွေ့ပါ၏မြေရင်မိလေဆိုတဲ့ဒီပစ္စည်းလေးပါးသာတွေ့တယ်။ဒါဖြင့်ယောဂီများတလောကလုံးတလောကလုံးလူဆိုတာမရှိတော့ဘူး။တရိုက်ဇံဆိုတာမရှိတော့ဘူး။ယောက်ျားမိမဆိုတာမရှိတော့ဘူး။ငါဘာငါဆန်တူတယောက်ပိုင်ဆိုင်တဲ့ပစ္စည်းမတွေ့ဘူး။ဘာကိုကြည့်လို့ပြောရပါလဲ။ပါဝင်တဲ့ပစ္စည်းကိုကြည့်လို့ပြောရ။ဘုံကရံကိုကြည့်လို့ဆုံးဖြတ်ရမဟုတ်ပြောဆိုရမဟုတ်။ဒါဖြင့်ယောဂီတို့မိမိရဲ့ပတ်ဝန်းကျင်မိမိရဲ့မြို့မိမိရဲ့နိုင်ငံမိမိနေထိုင်တဲ့တက္ကဝလုံးတစ်လောကလုံးမှာလူဆိုတာမရှိကြောင်ယောက်ျားမိန်းမဆိုတာမရှိကြောင်ပုဂ္ဂိုလ်သရဝါဆိုတာမရှိကြောင်အာယုံပြုကြည်ပုဂ္ဂိုလ်သရဝါဆိုတာမရှိဘူးတရားလေးအာယုံပြုကြည်လူမရှိယောက်ျားမိန်းမမရှိပါဝင်တဲ့ပြည်စည်းအရာမရှိဘူးလေဟာတကေဘာယုလမြတ်စွာဘုရားရှင်ဟောတော်မူထားတယ်တကေဘာယုလလို့ဒီလိုနှလုံးသားကြီးမှာတကေလို့ဖြစ်သွားသည်အထိယောဂိမြာအာယုံပြုနှလုံးသွင်းကြည့်ပါအာယုံပြုနှလုံးသွင်းကြည့်ပါစိတ်ကလေးကိုအင်းချင်းချင်းနဲ့
အာယုံပြုနှလုံးသွင်းကြည့်ကြပါမေ။စေကလေးကိုအေးအေးချင်းချင်းထပ်ပြီးတော့အာယုံပြုနှလုံးသွင်းကြည့်ပါဦး။ဒါဖြင့်ဒီဘုံတော်ဒီကနေ့ပေးလိုက်တဲ့တရားမမေ့နဲ့အောင်တရားကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုသွားမှဆိုတော့ဒီခုဒီမှာယောဂီတို့ကိုပေးထားတဲ့စာရွက်ဒီမှာလေယောဂီတို့ကိုပေးထားတဲ့စာရွက်ဒီမှာလေပါပါလေလူတယောက်ကိုနှစ်မျိုးနှစ်စားမြင်ကြည့်ရမယ်ပုံကရံအရာကတော့လူယောက်ျားမိန်းမပေါ့ပုံကရံကိုမကြည့်ဘဲနဲ့ပါဝင်တဲ့ပစ္စည်းသာကြည့်မယ်ဆိုရင်မြည်ရင်မိလေဆိုတဲ့ပစ္စည်းလေးပါအဲ့ဒီပစ္စည်းလေးပါကိုလူလို့မပြောတာဘူးယောက်ျားမိန်းမလို့မပြောတာဘူးကိုယ်တော်ကိုလိုချင်မှမလုံးလို့မရတော့ငန်းပိုင်းငန်းဆိုင်လို့လည်းမပြောတာဘူး။ဒါပြင်ဘသူလို့ပြောတာမလို့ခင်ဗျာ။အဲ့ဒါသဘာဝတရားလို့တော့ပြောရတယ်။ပရမတ္ထတရားလို့တော့ပြောရတယ်။ပရမတ္ထဆိုတာတကယ်အရှိတလို့ရ။ပရမတ္ထဆိုတာပရမတ်အဖြစ်တကယ်ထင်ရှားရှိတဲ့တရားလူယောက်ျားမိမဆိုတာတကယ်ထင်ရှားမရှိဘူးပုံပရံကိုဆွေးလို့သာယောဂီများခေါ်နေကြတာယောဂီများကြာကြာတိုင်းလူမထွက်ဘူးနာရာပဲထွက်တယ်ကြာကြာနေပူရာပဲထွက်တယ်အေးရာပဲထွက်တယ်လူမထွက်ဘူးယောဂီရောရဲ့ခန္ဓာကိုယ်ထဲမှာယောဂီများဘာထင်ရှားသလဲပူရာပဲထင်ရှားတယ်လူမထင်ရှားပါဘူးအေးရာပဲထင်ရှားတယ်၊ပူရာပဲထင်ရှားတယ်၊နာရာပဲထင်ရှားတယ်၊အသက်ရှူရာပဲထင်ရှားတယ်၊ယောဂီများလူမထင်ရှားဘူးဗျာ။ယောက်ျားမိန်းမမထင်ရှားပါဘူး။ဒါကြောင့်လူယောက်ျားမိန်းမဆိုတာပါရမတရားမဟုတ်၊ပြဉ္ညာတရားဘုံတော်ယောဂီတော်ဘုံတရံကိုဆွေးလို့သာလူယောက်ျားမိန်းမတော်ပြောကြတာ။ဒါပေမဲ့အဲ့ဒါလေးပေဖို့မဟုတ်ဘူးလေ။သိရမယ်နှစ်မျိုးလုံးကိုသိရမယ်ရသော်ဘုရားရှင်ကလည်းအာနန္ဒာကိုအာနန္ဒာလို့ပဲပြောတယ်ဝိတ္တခါကိုဝိတ္တခါလို့ပဲပြောတယ်ဓမ္မဒိဏကိုဟေဓမ္မဒိဏတလို့ပဲခေါ်တယ်လူမမခေါ်ပါဘူးဘာဖြစ်လို့သမုဒိသစ္စာကိုလည်းလက်ခံလို့ပရမသစ္စာကိုလည်းလက်ခံတဲ့အတွက်ကြောင့်တလောကလုံးကိုဝိဇ္ဇာဉာဏ်ဖြင့်သိမြင်တော်မူ၏ယခုလည်းပဲယောဂီတော်မြတ်စွာဘုရားရှင်ရဲ့သားတော်တမီးတော်ပြီပြီဒါမြတ်စွာဘုရားရှင်ရဲ့သားတမီးပဲဘုရားရဲ့စကားတော်အတိုင်းလိုက်နံကျင့်သုံးတာဘုရားရဲ့သားတမီးပေါ့ဘုရားရှင်ကဒီလိုလုံးကြဒီလိုကျင့်ကြယောဂီတို့အတတ်နိုင်ဆုံးအစွန်းနိုင်ဆုံးကျင့်ကြတယ်အားထုတ်ကြတယ်ဒါနတွေပြုလုပ်ကြတယ်သီလတွေစောင့်တည်ကြတယ်ဘာဝနာတွေပွားများအားထုတ်ကြတယ်ဘုရားရှင်ပြောတဲ့အတိုင်းယုံယုံကြည်ကြည်နဲ့ဒီလမ်းကိုလျှောက်ကြကိုစွန်းနိုင်သလောက်တတ်နိုင်သလောက်ဒါဘုရားရှင်ရဲ့သားတော်သံပြီးတော်တွေသံသမီးအစစ်အရဗုဒ္ဓဝဇ္ဇနံဘုရားရဲ့စကားတော်ကိုလက်ခံတဲ့သာသနာဘုရားရဲ့အဆုံးအမကိုလက်ခံတဲ့လက်ခံပြီးတော့ကျင့်သုံးနေတဲ့သာသနာပြုနေတာကိုယ့်ရဲ့ခန္ဓာထဲမှာသာသနာပြုနေတာသူတော်ဘာကိုနှုတ်ဆော်တိုက်တွန်းရင်သူတော်ဘာကိုသာသနာပြုနေတယ်ဟာကိုရောသူတော်ဘာရောသာသနာပြုနေတာကောင်းလေတုံသင်္ကန်းလေးဝတ်မှသာသနာပြုတာမဟုတ်ဘူး။အာလုံးသောယောဂီသူတော်စင်တွေကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာသာသနာပြုရင်သူတော်ဘာရဲ့ခန္ဓာကိုယ်ထဲမှာသာသနာပြု။ဒ
သာမင်းမြတ်စွာဘုရားရှင်ရဲ့သားတော်သံပြီးတော်အစ်စ်ဖြစ်သွားပြီ။မြတ်စွာဘုရားရှင်ရဲ့သားတော်သံပြီးတော်ဖြစ်သည့်အလျော်စွာဘုရားရှင်ဆုံးမတော်မူတဲ့အတိုင်းသမုဒ္ဒိသစ္စာသမုဒ္ဓါရကိုလည်းသိရမယ်။ပရမတ္ထသစ္စာတကယ်ရှိတရားကိုလည်းသိရမယ်။သမုဒ္ဒိသစ္စာကတော့သိရလွန်ရောသူတို့ဒီတန်ဘုံတို့ကျင်းဖို့မလိုတော့ဘူးတိကြတယ်များလို့ပြန်တော်နှုတ်ရအောင်ဒါဖြင့်မတည်သေးတယ်ပရမတ္ထသစ္စာအတွက်ယုတ်ကြီးများအားထုတ်ရမယ်မိမိရဲ့ခန္ဓာကိုယ်ကိုကြည်ပြန်တော့ဒီ၄ပါးသူတို့ဘာရဲ့ခန္ဓာကိုယ်လည်းဒီ၄ပါးတရားထိုင်နေတဲ့ယောဂီအရှင်ချင်းကြည်ပြန်တော့လည်း၄ပါးတမျိုးလုံးကြည်ပြန်လို့လည်း၄ပါးတဏ္ဍာရလုံးကြည်ပြန်လို့လည်း၄ပါးတကဘာလုံးကြည်ပြန်လို့လည်းဒီ၄ပါးနဲ့တည်ဆောက်ထားတဲ့ခန္ဓာကိုအဲ့ဒီ၄ပါးကိုသာကြည်မယ်ဆိုရင်လောကမှာသူယောက်ျားမိန်းမမရှိငါမရှိသူမရှိဘောသဘာဝတရားတွေသူအလောက်သူလုံးနေရပါယူလားယောဂီများစင်ခြင်းသုံးသပ်လုံးဝအထောက်ကြရမယ်စကလေးကိုအေးချင်းချင်းထားပြီးတော့နှလုံးသွင်းပါပွားများကြည့်ပါစိတ်နှလုံးကိုအေးချင်းချင်းထားပြီးတော့နှလုံးသွင်းပါပွားများပါမိမိရဲ့ခန္ဓာသူတော်ရဲ့ခန္ဓာလက်ပတ်ပြီးတော့အာယုံယူကြည့်ဒီလောကလုံးကိုအာယုံယူကြည့်ဒီလောကလုံးကိုအာယုံယူကြည့်ဒီလောကလုံးကိုအာယုံယူကြည့်စေကလေးကိုအေးချင်းချင်းထပ်ပြီးတော့အာယုံကြည့်ကြည့်မိမိရောဒုရဘာရောတလောကလုံးရောခြေရင်းမိလေဆိုတဲ့ပစ္စည်းလေးပါးနဲ့တည်ဆောက်ထားတဲ့ခန္ဓာကိုအဆုအမုံမြတ်ဖြစ်ပါယောနာဒီပစ္စည်းလေးပါးကိုကြည့်မယ်ဆိုရင်လောကမှာလူဆိုတာမရှိ၊ယောက်ျားမိန်းမမရှိ၊ပုဂ္ဂိုလ်သတ္တဝါမရှိ၊ငါမရှိ၊သူပိုင်းသူဆိုင်မရှိ။ဩကြည်စံသဘာဝတရားတွေသူအလောက်သူလုံးနေကြရဲ။သဘာဝတရားတွေသူအလောက်သူလုံးနေကြပါယောနာလို့ယောဂီများနှလုံးသွင်းအာယုံပြုကြည့်ပါယောဂီများနှလုံးသွင်းအာယုံပြုကြည့်ပါ